ဘလုံးမီကိုနေအားချောင်ရမယ်ကဘာမလားဒုတိယအများဆုံးရတဲ့အသင်းဂျာမနီတကယ်တော့နှစ်သိန်းရှိတယ်နောက်သိန်းရှိတယ်ပြီတော့မယ်စပိန်စပိန်ကိုမှာပါပြီအီတလီပါတယ်ပထမမီကိုမှာလည်းစမှာပါပြီဒါကိုင်ဟာဗက်ချဲစီကိုမရောက်ခင်တော့သူဘယ်အသင်းမှာသွားလဲဒီပါကူစင်မီကိုက FA ကအများဆုံးရတဲ့အသင်းအာဆင်နယ်အစင်းနဲ့တော့အဖေကမှလေကတော့နမိတ်မာကလေးကကိုကနမိတ်ပါလာပြီလားအဖေကရဲ့အခြေောက်တိလား Emirates ပါတယ်အမှန်တော့အဖေကဆိုတော့ for Arsenal Oh my god wow လက်ရှိ Germany လက်ရွေးစေအသင်းရဲ့အသင်းကောင်းဆောင်ကဘယ်သူလဲကန်တူဝမ် Germany ကမူလာဖြေမူလာကလည်းလမ်းရောက်အောက်သွားပြီဆိုတော့မူလာမဟုတ်လို့ဒါဂျမနီဒီနေ့ယူလို့မှာဆိုသူဝိုင်းနေအများကြီးပါတယ်တိုနီကရူးစ်တို့နွာယာတို့ပါတယ်ဂျာမန်မှာသူကနုကံကိုအသိငေါတော့ပေးတာတော့နည်းနည်းပြောစရာတော့ဖြစ်သွားသေးတယ်ဘောလုံးသမိုင်းမှာအဝါကက်အများဆုံးရဟာလေးကစားသမားဆာဟီရာမော့စ်ရာမော့စ်ကတော့ဒါသိရတယ်ရာမော့စ်ပေပေခံစစ်ဆိုအဒီကအများဆုံးယူထားတဲ့ခံစစ်အတွဲပေါ့နော်2016ယူရိုဖိုင်နယ်မှာပေါ်တူဂီအတွက်အနိုင်ကိုဘယ်သူသွင်းပေးခဲ့ဟာအင်းငယ်စားတယ်အဲ့ဟောနမေးနေတယ်အင်းငယ်စားတယ်อีเมซ่าครับครับอีดาဟုတ်ပါอีอีแกဆိုမှာပါอีเมซ่าလေအာမိပါဘူးအတိအကျကိုပြောလိုက်တာချိန်ပြီပါဘူးအဒါပါအေးอีดาကအဒါလားအဲ့ဒီယူပါလေပကန်းတော့ဆုံးဆော့ပြီးတော့အနားယူရတဲ့အသင်းအလီဂလစီအဲ့ဒါဒီပဲအလီဂလစီမှာပြင်မယ်လို့ထင်ပါတယ် PSG မေဂျာလီကနေဒီကောင်ပြန်ရောက်တာမသိရဘူးမေဂျာလီကလီ PSG ကိုပြန်ရောက်လာလေမက်ဆီဒီပထမဆုံးပရီးမီးယားလိဂ်ပလာရတဲ့နှစ်2017ဟုတ်လားယာဒီယာဒီနေနဲ့ဆို2017 2012ယာဒီပေါ့သူကတော့စိတ်မခိုင်တဲ့ United fan နေရှင်ထွက်သွားပြီပေါ့ဘာလို့လဲဆိုရင်တဲ့ဖဲကူလေးပေါ့နော်ခုထိလည်းပြောစရာရှိနေရောမှာဝါကာဝါကာတရှင်ထွက်ခဲ့တဲ့ခုနှစ်ဘူးတောင်းလဲတန်းဘာတော့တစ်စက်တန်းတန်းမှာလေပါဝါကာအာဖရိကဘလုံးဖန်မယ်မေးလို့မရဘူးအာဖရိကကဘာဖလာမှာပါနော်ဝါကာဝါကာထွက်ခဲ့တာ2020ခုနှစ်ပါ2018ကဘာဖလာရဲ့ဂိုးသွင်းများဆုံးကစားသမား2018 Russia World Cup Ronaldo Ronaldo ဆိုရင်တော့မားပါတယ်ဒီက Hurricane ပါ Hurricane ဆားတော့ Hurricane ဘူပေါင်းဆိုတော့ကျွန်တော်သိလက်မခံဘူးဒါပေမဲ့ဒီ Bayern လိုအသင်းဝင်ရောက်ပြီးဖလာမရဘူးအင်္ဂလန်နဲ့နှစ်နှစ်ဆက် Euro Final လွဲတယ်ဆိုကြရ Hurricane ဘူပေါင်းဆိုတော့ Hurricane မရှိတော့အင်္ဂလန်အင်္ဂလာပါရအောင်ရအောင်အဒီမကျွေးရရတော့ကင်းရပြောစရာမရှိဘူးကြာ2018ကဘာဘလာမှာ69သွင်းပြီးရွှေဘက်နဲ့စုရခဲ့တဲ့အကြမ်းမှာဟုတ်ပါဆိုတော့ဒါဘာစီလိုနာရဲ့ဒါအက်လက်စီကိုပြိုင်ဘက်ကဒါရီယယ်မော်ဒရစ်ပေါ့နော်အဲဒါမဲ့ဘာစီလိုနာရဲ့မြို့ကန်တိုင်ဘက်ဒါဒါဘီပြိုင်ဘက်ပေါ့မြို့ကန်တိုင်ဘက်ကဖဲတင်းဂီတာဖေးအက်စပန်ယူဖြစ်ပါတယ်ဖီအာကအက်စပန်ယူဖြစ်ပါတယ်ကက်တလန်တာမှာပါတယ်ကက်တလန်တာပဲပါအက်စပန်ယူနဲ့Emirates ကိုမပြောင်းခင်တော့ Arsenal အသင်းရဲ့အိမ်ကွယ်အဲ့တော့ Ronaldo ကြီးရဲ့ကွယ်ပါပေါ့နော်ဒီကူပြောလိုက်တော့ကဲအချိန်လေးပြည့်သွားပြီမသိဘူး Ivory ကွယ်မှာအဲ့ Ivory ကွယ်က Arsenal fan တွေအတွက်တော့အမှတ်တရရပြည့်တယ်2004 2005တို့ခုချိန်ထိထုတ်ကြွားနေတဲ့ရွှေဘလားကြီးရခဲ့တဲ့ကွယ်ဟုတ်ကဲ့ဟုတ်တယ်ရွှေဘလားယူခဲ့တဲ့ကွယ်ဘယ်မှာမသိဘူးပြောရချင်တာ Emirates ကိုရောက်ကြတဲ့ကတို့ Premier League မရတော့တာလေအခုထိပဲပေါ့နော်နောက်တစ်ခုကဒီလက်ရှိမန်ယူမှာဆော့နေတဲ့ Man City Academy ထွက်ဂျာရန်ဆန်ချိုဆန်ချိုပေါ့ဒါပေါ့ဆန်ချိုကပြောင်းနေပြီဆိုတော့ဒါဖြေလို့ရပါပြီပေါ့နော်သူစိတ်ကောက်တာလည်းပြေသွားပြီဆိုတော့အခုယာတီချိုတွေမှာလည်းပြန်တွေ့နေရဘာစလိုနာအသင်းမှာ Messi ဝင်းစင်ခဲ့တဲ့ပထမဆုံးကျောင်းနံပါတ်16အရှိဆိုရင်တော့မားပါဟာကျောင်းနံပါတ်16 19ဒါဒီကျောင်းကခုရပိုင်းလေးနဲ့ဟော့ထားโอเคอาซอนน่ะดีกว่ามาจนเราชวนว่าเลยป่ะเนาะเออนัดต่อไปจ้ะเราจะดีเบลโอเปลี่ยนเตะป่ะอ่ะอะคือเราจะเลิกป่ะเว้ยอสนิทีเนี่ยจะอารมณ์เหมือนเจดีทํามาเลย